အလုံးမင်္ဂလာပါဆရာမဒီနေ့ Grade 12 Mathematics သင်ယူသည့် Chapter 4 Vector Algebra ဆိုတဲ့ခန်းလေးမှာဒီနေ့အဓိကဆွေးနွေးမှာက Area of a Parallelogram ဆရာမတို့အနှစ်ပြိုင်စတုဂံတစ်ခုရဲ့ Area ကိုဘယ်လိုရှာမလဲဆိုတဲ့အကြောင်းလေး Okay စားလိုက်ဟောပုံလေးပေးထားတယ်ပေါ့နော် Consider ရဲ့ယူဆပါတယ် The Parallelogram အနှစ်ပြိုင်စတုဂံ OACB OACB Okay ဒီparallelogram လေးအစင်လိုက်ပဲเนาะ parallelogram OACB ဒီ parallelogram လေးရတယ် line ဆိုတာတည်ရှိတယ် on the plane plane တစ်ခုပေါ်မှာတည်ရှိတယ်ဆင်မဒီမှာ plane ကိုအနည်းမဲရောင်နဲ့ဆွဲထားတယ် plane ကိုမဲရောင်ကြီးနဲ့ဆွဲထားပြီးတော့ parallelogram လေးကိုဆင်မခရမ်းရောင်လေးနဲ့ဆွဲပြီးထားတယ် with the vector a နဲ့ b နဲ့ပါတယ်မဒီ vector a က OA vector b က OB ဒါဆို OB နဲ့ AC နဲ့တူတယ် OA နဲ့ BC နဲ့တူတယ်ဆိုတော့မင်းတို့သိပြီးသားဆင်မမပြောတော့ဒါလေးကပုံလေးကိုပြပြထားတာ plane တစ်ခုပေါ်မှာဒီမှာတော့ parallelogram OACB လေးရှိတယ် vector A လေးရှိတယ် vector B လေးရှိတယ် vector A နဲ့ vector B နဲ့ကြာမှာဘာလို့ရှိတော့ဆိုတော့တည်တာဆိုတဲ့ထောင်းလေးရှိတယ်ဒါမင်းတို့သိပြီလား Okay ဆင်မောက်ဒီနေ့ရှာမှာပါတော့ area of a parallelogram parallelogram ရဲ့ area ကိုရှာတဲ့ပုံသင်နည်းတော့သိဖို့လိုအပ်တယ်ဟုတ်ပြီနော်ဆင်မောက်ဒီအခြေခံသဘောတရားတွေဒါရအလယ်ခံစာတွေပေါ့နော်ဆင်မောက် trigon တစ်ခုရဲ့ area ဆိုနှစ်ပိုင်းတစ်ပိုင်းအခြေမြောက်မြင့်တောင်မန်စတုဂန်ဒီဆိုအလျားမြောက်နံအဲ့လိုမျိုးပဲဆင်မတို့ဒီမှာလေ parallelogram ရဲ့ area ကိုဘယ်လိုရှာရတော့ဒါလေးဆင်မဖတ်ဆောင်နေနည်းနည်းလေးမတူဘောเนาะနားလေးအောင်ရှင်းပြထားတယ် the area တော့ OACB parallelogram OACB ရဲ့ area ကိုလိုချင်ရင်မှတ်ထားပါ base ဆိုတဲ့အခြေအနားနဲ့ height ဆိုတဲ့အမြင်နဲ့မျှော်ရပါတယ်မှတ်ထားပါเนาะဆင်မတို့ trigon ဆိုရင်တော့နှစ်ပိုင်းနှစ်ပိုင်းအခြေမြောက်အမြင်ပေါ့တော့နှစ်ပိုင်းနှစ်ပိုင်းပါဘောเนาะဆင်မတို့အခြေမြောက်အမြင်ဒါဆိုရင်အခြေအရတော့မင်းတို့သိတယ် OA vector A အစဉ်ပြောင်းအမြင်ဒီမှာအမြင်မရှိဘူးမင်းတို့သိတယ်အမြင်ဆိုတာထိတ်ဆွန်းမှတ် vertex လေးရနေအောက်ခြေနားဘက်ကိုတောင်းမှတ်ကြဆွဲတဲ့မြင်ဒါကြောင့်မလို့ဆင်မပုံလေးမှာအရင်ရှာပြမယ်ပပီးသားကြီးဆိုရင်မင်းတို့နားမလည်ပါဆိုတော့ဆင်မဒီမှာတစ်စိမ်ချင်းစီရှင်းပြမယ်အရင်ဆုံးက parallelogram ကိုရှာတဲ့ပုံတွေနည်းဒီအခြေအမြောက်အမြင်အခြေအရ OA okay သွားပြီအမြင်မရှိလို့ဟောဒီ B ဆိုရင်ထိတ်ဆုံးလေးရနေအောက်ခြေနားပေါ်ပေါ့တောင်းမှတ်မြင်ဆွဲကြတယ်ဆင်မဒီမှာတောင်းမှတ်သင်ခဲ့တာလည်းမလုပ်တော့ဘူးဒါဆိုရင်ဟောဒီအမြင့်ကိုသိဖို့အရေးကြီးတယ်အမြင့်ကိုဆင်မ H လို့ပေးလိုက်မယ်ပေါ့နော်ဆိုကြပါစို့ဆင်မsorry ပါဆင်မလက်ကတုံးသွားလို့အမြင့်ကိုဆင်မတို့က H လို့ပဲဆိုကြပါစို့အမြင့်ကို H လို့ပဲထားလိုက်မယ်ဆိုရင်ဒါလေးပေါ့လက်လေးရောနဲ့တုံးမနော် H လို့ပဲဆိုကြပါစို့high ဆိုရင်အဲ high ကိုဘယ်လိုရှာမလို့မင်းတို့မမြုံလားမသိဘူးเนาะလိုချင်တာကိုတီးတီးတဲ့အနာနဲ့စတောင်းတဲ့အမျိုးဆက်ဆင်မတို့ဟောဒီမှာဒီဘက် trigon လေးရတောင်းမှန်က trigon တောင်းမှန် trigon လေးဖြစ်သွားပြီဟုတ်တယ်ဟုတ်ဒီမှာတောင်းမှတ်ကြရဲဆိုတော့ဒါဆိုလိုချင်တဲ့အနာကြီးက high ဆင်မဒီမှာရေးပြလိုက်မယ်လိုချင်တဲ့အနာကြီးက high တီးတဲ့အနာလေးက vector b တီးတာနဲ့မျိုးဆက်တဲ့ကမှာ तू ကလှမ်းကြည့်ရင်ဒါဒီ opposite side o ဒါလေးဒီ hypotenuse ODH နဲ့စာဆိုတော့ sin chu sin theta h ကိုတီးပြီးတော့ b နဲ့စာသည် sin chu ဘာကြောင့်ဆင်မဒီမှာ modulus လို့လောက်ထားတော့ဆင်မတို့အလျားတွေကိုရှာရင်ပမာဏနဲ့ရှာတာလေးဟုတ်တယ်မလားဒါကြောင့်မို့ modulus ထည့်ထားတာ vector မဟုတ်ဘူးဒါမို့ height ကိုလိုချင်ရင် modulus of b နဲ့စာလိုက်ရင်ဆင်မတို့ sin chu ရတယ်ဒါဆို h ကိုလိုချင်ရောဟောဒီ modulus of b လေးကဒီဘက်ကိုလာမြောင်းလိုက်ရင်ဟောဒီနေရာလေးမှာ h ဆိုတဲ့နေရာလေးမှာဘယ်သူရောက်သွားမလို့ဆိုတော့မင်းတို့သိပါတယ်ဒီပုံတည်နည်းရ x ကိုလိုချင်ဟောဒီအောက်ကအစားလေးဒီဟိုဘက်ကိုသွားမြောင်းလိုက်တော့ဒီမှာ modulus of b sin theta ဘယ်လိုရလာလဲမသိပါဆိုတော့ဒီမှာနော်စမတို့အရင်ဆုံးအခြေမြောက်အမြင့်လို့ပြောတဲ့ကြောင့်အမြင့်ရတန်ဖိုးသိဖို့ရင်ရှားမယ်ဘယ်လိုရှားလိုက်တော့လိုချင်တာကိုဒီတည်တဲ့အနားနဲ့စာတောင်းတဲ့အမျိုးဆက်လိုက်တော့ sin ချိုးရတယ်ဒါကြောင့်မလို့ height ဆိုတဲ့အမြင့်ကိုလိုချင်တဲ့အခါမှာဟောဒီတော်မြောင်းလိုက်တယ်သိတဲ့အနာလေးတော်မြောင်းလိုက်တော့ modulus of b sin theta ဒါဆိုရင်ဒီမှာစသွင်းမယ် base နေရာမှာ vector a လေးသွင်းမယ် height နေရာမှာ vector b sin theta ဘာကြောင့် modulus တွေပါနေတော့ဆင်မတို့ဒီအလျားတွေပမာဏရင်းနဲ့မြောက်တာဒါကြောင့်မလို့ vector တွေမဟုတ်ဘူး modulus တွေပါမှရမယ်အားလုံးသိရမယ်နော်ဟိုကြောင့်နေ vector ကြီးပဲရေးလိုက်ရင်ကိုကိုကိုမှန်တဲ့အထင်မှဆိုလို့ဆင်မတို့ဒီအလျားတန်ဖိုးတွေဒီ magnitude နဲ့တူတူပဲဒါကြောင့်မလို့ဆင်မတို့ modulus တွေပါရမယ်ဒါဆို area တော့ OACB ကိုရှာရင်အလျား sorry အခြေနဲ့အမြင်နဲ့မြောက်တဲ့အခြေက modulus of vector a အမြင်ကတော့ဒီမှာရှာပြလိုက်တဲ့ modulus of b into sin theta ဒ
ဒါဆိုရင် area ရဲ့တင်္ကြန်မျိုးတို့ရဲ့ alpha area of OACB ဒါလေးရပါကြောင်းဒါလေးဖြစ်သွားတော့မှတ်မိလားမသိဘူးရှေ့ video လေးမှာဆရာမသင်ခဲ့တာမှတ်မိမလားမသိဘူးစင်မာတို့ vector နှစ်ခု perpendicular ဖြစ်တဲ့အခါမှာ vector ဘောမှာ perpendicular ဖြစ်တယ်ဆိုရင် cross product ကိုရှာပါလို့ပြောတယ်သူရဲ့ magnitude ကိုရှာတဲ့အခါမှာ vector modulus of vector a into modulus of vector b sin theta ရတယ်လို့ပြောတယ်ဒါကြည့်ဒီဘယ်သူနဲ့တူလို့ဆိုတော့ modulus of cross vector နဲ့တူတယ်ဒါလေးရရှေ့ video နဲ့ဆက်ပါတယ်အစားသွင်းလိုက်တယ် vector a into vector b sin theta ဒီ modulus of vector a into vector b နဲ့တူတယ်ပြီးသွားပြီဒါပဲ area တော့ parallelogram ကိုရှာခြင်းဒီပုံသေးနည်းရှာအောင်ပြီးသွားပြီ area of OACB တနည်းအားဖြင့် area တော့ parallelogram ကိုလိုချင်ရင် modulus of cross product ဒီမှာ a နဲ့ b လုံးပြောအောင်เนาะ modulus of cross product အကဲများဆရာမရေဒီပုံစံကြီးမှာကျွန်တော်ကျမတို့ကတော့ area တော့ parallelogram ကိုမလိုချင်ပဲနဲ့ဟော sorry ပါဒါမှပုံလေးပုံလေးကိုတစ်ချက်ကြည့်လိုက်ဇေမကုဆိုလိုက်တဲ့မြင်မြင်လားမသိဘူး AB ဆိုတဲ့မြင်းကိုဆက်လိုက်တဲ့အခါကျတော့ဟိုဘက်ချက်မှာတွေးကန်တစ်ခုတွေ့ရတယ်ဒီဘက်ချက်မှာတွေးကန်တစ်ခုတွေ့ရတယ်။ ACB ဆိုတဲ့တွေးကန်နဲ့ OAB ဆိုတဲ့တွေးကန်။အဲ့တွေးကန်နှစ်ခုဒီ horizontal parallelogram ကိုထပ်ပိုင်းပိုင်းလိုက်တာ။ညင်ညင်မြမြထပ်ပိုင်းပိုင်းလိုက်တာ။ဒါကြောင့်မလို့အဲ့ဒီတွေးကန်တစ်ချမ်းလေးကိုလိုချင်နေဆိုရင်တော့ကျွန်မတို့ဒီခုနကပြောသလိုပဲ area တော့ parallelogram ကိုထပ်ပိုင်းပိုင်းလိုက်တာမလား။ဒါကြောင့်မလို့ area တော့ triangle ACB ဒါမှမဟုတ်တွေးကန် OAB ကိုလိုချင်နေဆိုရင်နှစ်ပိုင်းတစ်ပိုင်း area တော့ OACB အမှမဟုတ်ပါဘူးဒီဘောဟာအလကားဟုတ်ပြီနော်ဒါလေးပဲဒီနီနီလေးနှစ်ကြောင်ကိုသိစေချင်လို့ကျွန်မတို့ parallelogram တစ်ခုရဲ့ area ကိုလိုချင်နေဆိုရင် modulus of cross product ကိုရှာအဲ့ဒါကိုမှအဲ့ parallelogram ထဲမှာရှိတဲ့ trigonal နှစ်ခုကိုလိုချင်နေဆိုရင် parallelogram ကိုထပ်ပိုင်းပိုင်းနိုင်ရပြီ1/2 area တော့OACB ဒါလေးသိရပြီဆရာမဒီနေ့အဓိကသင်တာဒီပုံသင်နည်းနှစ်ခုပဲဆရာမအခုဆိုရင် 4.3 မှာဗီဒီယို3ခုလောက်ဝါပြီအဲ့3ခုစလုံးဒီတစ်ခုနဲ့တစ်ခုဆက်ဆက်နေတယ်တစ်ခုမရပဲနဲ့တစ်ခုမရဘူးဒါကြောင့်မလို့ပထမဆုံးဆရာမတို့ vector product ဆိုတာကိုယဉ်ကျေးရမယ်ပြီးသွားရင် vector တစ်ခုနဲ့တစ်ခုနဲ့ perpendicular ဖြစ်တယ်ဆိုရင်ဆရာမဒါလေးကိုတက်သေးပြခဲ့တယ် modulus of vector a into vector b equal to modulus of vector a into modulus of vector b sin theta ဆိုတော့တက်သေးပြခဲ့တယ်။အဲဒီဗီဒီယိုလေးကိုကြည့်။ဒီမှာဒီဗီဒီယိုလေးကိုကြည့်။ဒီဗီဒီယိုလေးတုံးကိုရသွားပြီဆိုရင်နောက်မှာတွေ့တဲ့ပုံစံတွေကိုမင်းတို့ကအလွယ်တကူတွေ့နိုင်သွားလိမ့်မယ်။ဆင်မနောက်နေ့ဆိုရင် exam 13ကိုဆွေးနွေးမယ်။အဲ့ဒါမတိုင်ခင်မှာဆင်မတို့ရှေ့ဗီဒီယိုတုံးကအရေးကြီးတဲ့အချက်လေးတွေကိုရအောင်လေ့လာခဲ့မယ်ဆိုရင်ပုံစံလေးကိုမင်းတို့ပို့ပြီးတော့နားလည်လိမ့်မယ်။ရမယ်နော်။โอเคทีนี้ตลอดเดี๋ยวเราไปอารมณ์ก็เจซุติมมาแล้ว